ပရိသတ်တွေအားလုံးပဲမင်္ဂလာပါရှင်နေ့စဉ်ဒီစပင်းနေချာဖြစ်တဲ့ Selling News Sicily ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာရောဗာအမှုပညာသင်လေးထူးနေဆိုတာခဏလေးဆက်ကြည့်ပေးကြပါဦးနော်ညီမကတော့မိသားစားခိုင်းပါထမအောင်နေနဲ့တက်ဆက်ပေးချင်တာကတော့ Xbox ရဲ့ interview လေးပါလူငယ် Xbox ကနေလူကြီး Xbox ဖြစ်ပြောင်းလဲလာပြီဖြစ်တဲ့ Xbox က2020မှာပရိသတ်တွေကိုဘာကြီးချပြဖို့ရှိလဲဘလို့ကြီးစူးစမ်းနေလဲတခြားသစ်တွေရောဘယ်လောက်ထိမြင်ရမလဲဆိုတာအခုလိုပဲပြောပြခဲ့ပါတယ်အဲကျွန်တော်2020ဟိုဟာလေကျွန်တော်ပရိသတ်ကိုဒါ official ဘူတီတီကြကြကျွန်တော်မကြည်ညာသေးပေမဲ့ကျွန်တော်2020မှာလုံးဝမဲ့အလုပ်ကတော်တော်ဘဝမှာတိတ်ပြီးတော့ဟို sorry ဘဝမှာတစ်ခါမှမကြုံဘူးတဲ့ challenge ကိုလုံးနေရဖြစ်ပါလေနှစ်ခွေပေါ့နော်အခွေနှစ်ခွေဟိုကျွန်တော် season နေဖြစ်ပါဆိုတော့ပထမတစ်ခွေကတော့ကျွန်တော်တတိယမဲ့တကူတော့ဝင်နောက်တစ်ခွေကကျတော့ဒါဟိုပထမခွေကကျတော့အခွေနဲ့ရောင်းမယ်အခွေဒုတိယတစ်ခွေကကျတော့ digital ပေါ်မှာဆိုတော့ဒါပေမဲ့တချင်းနေရတော့အဲ့2020မှာအရန်အများကြီးထွက်လာမယ်ဒါပေမဲ့ဟိုဘယ်လိုပြောမလဲအဲ့ဒီအတွက်ကိုကျွန်တော်အိမ်မှာပဲနေပြီးတော့ဘယ်သူနဲ့မှတိတ်မတွေ့ပဲနဲ့ကျွန်တော်ဖန်တီးနေရတယ်များပါဆိုတော့2020ထဲမှာကျွန်တော်ရဲ့အဲဖန်တီးတဲ့အသစ်တွေကအများကြီးပရိသတ်ကိုပေးဆက်ဖို့ရှိပါတယ်ဟုတ်လူငယ်တုန်းက Xbox ကြောင့်တွေ့တွေ့ရမယ်ဒါပေမဲ့ဘယ်လိုပြောမလဲအလင်းနဲ့ Xbox ဖြစ်သွားတယ်လူငယ်တော့ဆန်ပဲဒါပေမဲ့လင်းသွားတယ်ဟို Batman မဟုတ်တော့ Superman ဖြစ်သွားတယ်ဘယ်လိုပြောလဲလိမ္မာဆိုမဲ့လူကညင်တော့မပြောင်းပါဘူးဒါပေမဲ့ကျွန်တော်ပရိသတ်တွေကလည်းကျွန်တော်ဟိုဘယ်လိုပြောမလဲကျွန်တော်လိမ်ပါလေဆိုတာစင်ပေါ်မှာတော့မလိမ်ပါဘူးအရင်ကတည်းကအဲ့လိုမျိုးဝုန်းတိုင်းဝုန်းတိုင်းကျဲကြတယ်အခုချိန်ဒီအသက်ကြီးတဲ့အဲ့လိုအဲ့အဲ့ပုံစံကတော့ပြောင်းမှာတော့မဟုတ်ဘူးလိမ်ပါလေဆိုတော့စိတ်ကလိမ်ပါသွားတာပါနော်စိတ်ကလိမ်ပါသွားတဲ့အတွက်လူကဒါပေမဲ့လူဒီ performance လုပ်တဲ့အပိုင်းတွေ fashion တွေဘာလို့တော့မပြောင်းရပါဘူးဒီတိုင်းမှာပဲဟုတ်အဓိကစိတ်ကလေးပဲပြောင်းရတာအတွေးတွေပဲ yes အတွေးပဲပေါ့နော်ဟုတ်ဒေါသတွေပဲတိတ်မဖြစ်တော့တာကျွေးအင်တာဗျူးလေးကိုလည်းထပ်မံတင်ဆက်ပေးကြပါမယ်။အရေးကြအိမ်လေးတစ်လုံးဝယ်ယူထားတဲ့ကျွေးကအဲ့ဒီအိမ်လေးကိုဘာကြောင့်ဝယ်ယူရလဲ။ဘယ်လိုကြောင့်တန်ဖိုးထားပြီးတော့ပြင်ဆင်နေရလဲ။ဘယ်သူတွေအတွက်ရည်ရွယ်တယ်ဆိုတာကိုလည်းသူကအခုလိုပဲပြောပြလိုက်ရပါတယ်။အိမ်ကတော့ကျွန်တော်ကြာပြီပေါ့နော်။ဆူပြီးတော့အဲ့လိုအရေးကြလေးပဲပေးပြီးတော့ဝယ်ထားတာပေါ့နော်။ဒါပေမဲ့အခုမှပြင်ဖြစ်တာပေါ့ PCC အခုမှကြာတော့အဲ့ဒါလေးပြင်ဖြစ်တာပေါ့။အဲ့လိုမျိုး။ပြီးတော့ဒီ2020ဆိုတော့တိုက်ဆိုင်သွားတာပေါ့နော်။အဲကိုယ့်အတွက်ကံကောင်းခြင်းနှစ်ဖြစ်ပါစေလို့ပဲဒါကျွန်တော်တို့ဖျားလေးရောက်ပြီးတော့ဆူတောင်းရမှာပေါ့ဟုတ်ဒီနေ့ရောက်တဲ့ကတော့ဒီဆူရတယ်ဟုတ်အာဒါကျွန်တော်တစ်လျှောက်လုံးပဲပေါ့ဟိုပြောရမယ်ဆိုရင်တော့ဒါကျွန်တော်ကဒီမှာ3လိုက်စားလိုက်ဆူလိုက်ပေါ့နော်အဲ့ဆိုတော့ကျွန်တော်စဆိုကြတဲ့5လမ်းလောက်သချင်းစဆိုကြတဲ့အခုတတိဒီချိန်ထိဆိုတော့အဲ့လိုပြောလို့ရတာပေါ့နော်အရှိကြီးပါပဲတူအရင်ကတော့စောက်ပြီးသားပဲအဲပြောရရင်တော့လေဒါပေမဲ့ကျွန်တော်တော့ pen house ဆိုတော့ကျွန်တော်နည်းနည်းလေးဟို view ပုံမြင်ချင်တာပေါ့နော်မြင်ချင်တော့ကျွန်တော်အဲ့မှန်များများနဲ့စောက်ချင်တယ်ဆိုတော့အဲ့မှာမှန်များများထည့်ချင်တော့ design အကူနဲ့တိုင်ပင်ရတာပေါ့နော်အဓိကတော့အကူဆဲပေးတာများပါတယ်ကျွန်တော်ပုံစံလဲဆိုတော့တိပြီးသားဆိုတော့ကျွန်တော်နေမဲ့ပုံစံလဲဆိုတော့တိပြီးသားဆိုတော့အဲ့ပုံမှာသွားနင်းပြီးတော့ဆဲပေးလိုက်တာအများကြီးတော့မဟုတ်ပါဘူးအများကြီးဆိုတော့ကျွန်တော်တော်တော်အများကြီးပေါ့နော်အများကြီးဆိုတော့ဟိုအရေးကြတဲ့ဝယ်ထားတာပေါ့ဟိုတလောကမှာအချွေးဆက်ထားတာပေါ့အရင်ကတော့ကျွန်တော်ကအမေတို့ကကြာမင်းမျိုးမှနေတာပေါ့နော်အခုဆိုကျွန်တော်ကရန်ကုန်မှာကျွန်တော်အမတွေနဲ့နေတာနေတော့ကျွန်တော်တို့အမေတို့နဲ့ရန်ကုန်မှာနေချင်းလို့ပေါ့နော်ဒါပေမဲ့အိမ်ကကြတော့အဆင်ပြေတယ်ဒါပေမဲ့လည်းဟိုကိုယ့်အိမ်လေးနဲ့ကိုယ်ချမ်းမှာပဲကျွန်တော်အမေနဲ့ဖေနဲ့ခေါ်ထားမယ်ဆိုပြီးတော့စိတ်ကူးထဲမှာရှိတာပေါ့နော်ရှိတော့အဲအခုအဲ့လိုအကောင့်ထဲပေါ်ဖြစ်သွားတာပေါ့အဲ့တော့အမေနဲ့ဖေနဲ့နေဖြစ်မှာပေါ့နော်ဟုတ်အဲ့ဒီကျဆွေရဲ့ပရိသတ်တွေအတွက်စိတ်ဓာတ်တွေမြင့်တင်စေဖို့ motivation ဖြစ်စေမယ့်နည်းလမ်းလေးအကြောင်းကိုပြောပြပေးချင်ပါတယ်။ခန္ဓာကိုယ်ဝိတက်နေလို့အယောင်ဝနေလို့စိတ်ဓာတ်မကျလိုက်ပါနဲ့။အစ်သေးစကားလေးတွေနားထောင်ကြည့်လိုက်လို့ရှင်စိတ်ခွန်အားလေးရလာမှာမို့လို့သူရဲ့စကားသံလေးတွေနားထောင်ကြည့်လိုက်ရအောင်နော်။ကျွန်တော်ကတော့အခုပြောင်းလာတယ်။အစ်သေးလိုချင်တဲ့ပုံစံမျိုးပေါ့နော်။တဖြည်းဖြည်းနဲ့တော့ဝင်လာကြပါပြီ။အစ်သေးရဲ့ fan တွေကတော့ပြောကြမှာမို့ဒါပေမဲ့အကုန်လုံးလည်းတချို့ပေါ့နော်။တချို့ပရိသတ်တွေကိုလည်းအစ်သေးစီးယုံနိုင်ပြီပေါ့နော်။လက္ခဏာမကန်တာတပိုင်းပေါ့။ဒါပေမဲ့ဘာဖြစ်ဖြစ်အိုခနာကို body ဝရတာနဲ့ပဲစမတက်လို့မရတော့ဘူးလား body ဝရတာနဲ့ပဲဒီခနာကိုကြီးကြောင့်ဘာမှမလုပ်ဘဲနဲ့အိမ်ထဲမှာထိုင်နေရမှာလားလူတွေကဟိုအပေါ်ရောင်ကြည့်ပြီးဆုံးဖြတ်ကြတာများတယ်လေအဲ့တော့အဲ့အားလေးကိုအစ်ကအမြဲ message ပေးရဆိုတော့အကုန်တော်တော်များလိုက်လက်ခံလာကြပါပြီဘာဖြစ်ဖြစ်ဒါကိုကျမ်းမာနေရယ်ကိုတို့အစ်မနေရယ်ဆိုဒီဟာဒီ body ဒီ is okay okay ပြရတယ်ပေါ့နော်အခုဆိုရှင်အစ်တယ်ဆိုလဲကျမ်းမာတယ် AC ပဲဟိုမှာပူတော့လှလာသေးရယ်ပေါ့နော်အဲ့တော့ပရိသတ်တွေကချိုးပရိသတ်တွေလက်ခံလာပြီ။အေးဒီကအခု2020မှာအဲ့ trend ကိုသွားကျင်တာပေါ့နော်။ဟုတ်။ချပြနေရအခုလောလောမှာတော်တော်ချပြနေ။သင်္ဆ
ဆောင်ပွင့်ရဲ့အလားကြိုက်တဲ့အလားမတ်တဲ့အင်တာဗျူးလေးကလည်းချစ်စရာကောင်းပါတယ်။မင်းကလေးအတက်စီမဲ့စကားလေးပြောခဲ့တဲ့ပွင့်ကငငယ်တော့ဘယ်လောက်ထိအလားကြိုက်လဲဘယ်လောက်ထိအလားမတ်လဲဆိုတာကိုအခုလိုပဲပြောပြလာခဲ့ပါတယ်။အပွင့်လင်းပြောရင်ပွင့်ရောဆက်ရှင်ကိုအရင်တော့ဝါသနာပါပါတယ်။ဟိုလူဆိုတာဟိုမင်းကလေးတိုင်းမင်းကလေးတိုင်းမှာပွင့်အမြင်ပြောရင်တော့အလားကိုစီရှိကြတယ်ဥမာထားပါရခန္ဓာကိုယ်လှတဲ့သူရှိမယ်ဟိုမျက်နှာလှတဲ့သူရှိမယ် skin လှတဲ့သူရှိမယ်သူကလည်းသူတော့အာအနေနဲ့အာသာချက်ဆိုတာရှိတယ်။အတိကတော့လူတယောက်ဟာကိုယ့်ရဲ့အာသာချက်ကိုဘယ်လိုလေးထပ်ပြီးတော့improve ဖြစ်အောင်လုပ်မလဲကိုယ့်ရဲ့အားနည်းချက်ကလေးကိုလေဒါကိုအားနည်းရလို့မမြင်မနဲ့ကိုနဲ့ဘလို့လိုက်ဖက်အောင်ဝစ်စင်ရမလဲအဲအဲ့ဒါလေးကတော့လူတိုင်းမှာအရေးကြီးလို့ထင်တယ်နောက်တစ်ခါပွင့်ရခင်လှခြင်းအကြီးတန်းမှန်ဆိုင်ငငယ်လေးတည်းရှစ်တန်းခုနှစ်လောက်ထင်ရဟိုအင်းရထွင်ဒီတိုင်းလမ်းထိပ်ရောက်တာနဲ့နှက်ခန်းကြီးဆိုပြီးတော့ကျင်းသွားခင်ကိုရဲလောက်ထင်ကွက်ကိုလေးအင်းကြီးဆိုင်မှာအင်းကြီးတွေကတော့အတက်နေပြီအဲ့လိုတော့ခိုးပြီးလောက်ရတော့အမေပြင်းမဖူးလေးတွေစူးစူးစူးပြီးလို့ရှင်ကျောင်းကစာဖို့တထောင်ဆိုကွာ2000လောက်တောင်းပဲရပါတော့အလိုလေးစုပြီးတော့ဆိုငငယ်လေးတွေကအဲ့လိုမျိုးလေးလှချင်ပါချင်တဲ့ဟာလေးကဒီအလုပ်လေးနဲ့ကြာပို့ပြီးတော့အဝင်ခွင့်ကြဖြစ်သွားတယ်တကယ်လို့ကျောင်းသူဖြစ်တဲ့အချိန်မှာတော့တကယ်ချင်းနေနေဆိုကွာအိမ်မနေနေ fashion ဝင်မှာဖြစ်နေဟဲ့ငါတို့တနေ့လာနေကြရင်အပြာရောင်လေးဝင်မယ်အဝါရောင်လေးဝင်မယ်အဲ့လိုမျိုးလေးပေါ့ဘလို့လေးစပင်းလေးကိုဘလို့လေးထားမယ်ဖက်နယ်လေးတွေစင်တူဝင်မယ်အဲ့ဒါလေးကကိုယ့်ရဲ့ငငယ်လေးတွေကဝါသနာပါတဲ့ဟာလေးဖြစ်တယ်ပြီးတော့ဒီအလုပ်နဲ့ကြာပို့ပြီးတော့ထပ်တူကြသွားတာပါတစင်းထုတ်ပြလို့မော်တော်မနဲ့မင်းထက်ကိုမင်းထက်ညီတို့အတူတွန်းကြရဲ့ပြောစရာတက်တော်လေးရဲ့ပေးခဲ့တဲ့အမှုပညာသတင်းလေးတွေကိုပြည်သက်တင်နှစ်သက်လိုက်မယ်လို့မျှော်လင့်မိပါတယ်။နောက်နေ့မှာလည်းဘလို့ထူးခြားအမှုပညာသတင်းလေးတွေတက်ဆက်ပေးအောင်လို့ဆက်ဆက်ဆောင်ကြည့်ဖို့ဖိတ်ခေါ်လိုက်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။